လူနဲ့ကိုဟိန်းထက်လင်းဖြစ်ပါတယ်ဘက်ကရခိုင်သင်းတယ်ဒီလိုတပတ်စတင်ရရှိပါတယ်အင်းငါချင်းဘာလဲကိုရှိလိုက်တော့ဝေးပါတယ်လေကိုနံပါတ်၄ကပ်ဘလူးပါဘိုင်ရဒိုဘိုင်ရဒိုသိစေဘွန်ဒါယေဘယ်ကြည့်ဘယ်ကြည့်ကလာကြပြန်သွားတယ်သူမေပါဆဲလာဆဲလာသူမေပါဘိုင်ဆဲလာခြေလေးကြောက်ပြန်တော့ပါတယ်ဟေးဒါပဲကောင်းတယ်ဟာဆဲလို့တက်တယ်ပထမဘေးကတော့အကွဲဆုံးတယ်လာမပြောင်းနဲ့မင်းမာရဲကယူတာပါရေဘုန်းမကြီးအာပါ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 လဲလောလာလောလာအေးဆေးပဲပါပါဘုန်းမကြီးเอซิเบ้เอซิเบ้บามิวมาซอมาซอดูนะปล่อยน้องซอมปล่อยน้องซอมไปเสียซิโนนะมาคุณมาแบ็คออฟกดกดไปคุณมาแบ็คอินเลยพอคุณมาแล้วไม่รู้เลยว่าไม่อ่ะแล้วเจ๊ดเลยพี่เลยเจ๊ดไม่รู้รู้ได้ซ้ําดูละมาอ่ะแกโหပါပါလေဒီဆိုရင်မွန်ပြည်နယ်6မှတ်ရခိုင်တမှတ်ပါအာတူတက်တဲ့ကိုတင်လဲရတယ်နော်ဖူဖူကံလေးပြအဲ့လိုလဲရဝေးပါလေဆက်တော့ဆက်တော့ဟိတ်ဟိတ်ဟုတ်တယ်ဟိုရအဲ့ဒီကြီးနော်ဒါအရှင်ကြီးကိုပြတာမင်းရှင်ကွက်တယ်ဒါကြီးကိုပြအရှင်တော့တိုက်ဖို့လာနေတယ်အရှင်ရတော့ပြီဟာပလာနေကြည့်ချေလာဝင်လာခဲ့ဝင်လာခဲ့အန်ဒီကောင်းမလားကွာအဲမေဘာလဲဘာလို့ဘူးလဲခုလို့ခေဟုတ်ပြီဆရာကြီးအရရမ်းပါရစန္ဒစန္ဒဟောင်းပါလေဆောက်ပြီရပါကနှမတ်ဘူမီနဲ့ခုနှမတ်ပါကြပောင်းကြီးစားမယ်ပြင်ခိုင်3မှတ်ဝင်ပြီနဲ့5မှတ်ပါရကူးပါကိုရေရကူးပါဟောပါလေမနေ့ကတင်းပါကိုပြီးသွားတာတီးမှာမနေ့ကနှစ်ယောက်တွေတီးမှာဒါကရကူးတင်းနဲ့ခတ်ရတာပါစီးရဆိုအဲတော့များတိတ်လာလို့စီးတော့တတတော့တရှုပ်လို့မရတော့ပါစီးစီးချောပြီးတော့ဟဲ့ဘာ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 ခိုင်ချောင်းမတ်မုံမီနဲ့ခုနမှပါကိုဟေး
လည်းပြောပြရတယ်လိုက်တယ်မှာအလီတော့မျိုးကလိုက်လေလာလာဖောက်တယ်ဒုက္ခပဲအမေလည်းမောက်ဟောပြရတယ်လေဘာပြောရလဲပြောရတာပြည်ပြောရတာဘူးလည်းရမျိုးကပြန်လာပြီမှာခံစားခံစားဘလူးလာပြီဘလူးဘလူးဟေးဟေးအာသပ်ပါတာတရားကတားကြီးနေပါတယ်ကျန်နေတော့ကိုလိုက်ဆက်ရှေ့လိုက်နေတာရန်နေတဲ့ဇူလီတေလာပြီလားလာပြီလားအေး
ောက်မဲ့အဘလူးอ่ะဘလူးဘလူးတို့ဘာပေါ်ဘလူးတို့သူ့ကပ်ဘလူးတို့နာမည်ပေးလိုက်ရအောင်အာထိုးထိုးထိုးသိရဲအဲခွင့်ကိုတော့ကျန်ကိုကြထိုးချပလိုက်ရောကြည့်တိုင်းအေးဟုတ်ကျန်ကျန်အေးအရှင်းအပီးရှင်းလိုက်အပီးရှင်းလိုက်ဘောင်းလိုပဲအပီးရှင်းလိုက်လို့မရှင်းအလိုတော်မပါဘူးကွယ်ဖိုက်တာတတ်တတ်အောင်လို့လုပ်ပြီးတာပါဟုတ်လားဟုတ်လားအဲ့လိုကြီးဒုံဒုံဒုံနဲ့ကျေးဇူးပါကိုကြီးတိတ်ရောလိုက်ပြရတာဖိုက်တင်ကကြည်ရတယ်ဟုတ်ကဲ့ကိုကြီးကျေးဇူးတင်ပါတယ်အလေးလွတ်ပြလိုက်လေလွတ်ပြလိုက်နော်မရှိရမင်းပဲနော်ဘာလဲဘာလဲလွတ်တာပဲမရှိရမင်းပဲကြည့်တာသုံးလုံးလုံးဘိုက်တော့ဘိုက်တော့ဘိုက်တော့ဝေးအေးစေတော့ကံခွဲမင်းရှေ့ဘယ်လိုမှကောင်းလဲဘာလို့ပြောလိုက် National Canada ကြည်လာမှာမဟုတ်ဘူးလေဟုတ်ကဲ့ပါခွေးပြောလိုက်ပါမယ်အမရဖို့လို့လေဒီကအမရဖို့လို့အမှန်တော့ပဲလူမပန်းလေလေပိုက်တာလားသူတော့နောက်တော့ဆင်းသားရော်တယ်ဒါလိုပါပဲကိုဖြစ်တတ်ပါတယ်ကိုင်းထဲမှာတော့ဘောလည်းပြည်နော်ใช่ใช่โทรเลยโทรไปดาวโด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 เออล่ะเว้ยเฮ้ยอภิชินะเอาละไปชินโดเจ๊อภิชินะเออละๆๆก้าวๆก้าวๆဘာလို့လဲကနူကြီးတော့ဒီ3ပြောင်းပါဘယ်လိုအခုတော့ပြောရလဲ3ပြောင်းလားဆာနရနရအခုတော့ပြောရဟာလားစားလာတဲ့ဟာအလို့မဟုတ်လို့ပါမရလဲအေးမင်းလည်းလို့မင်းလည်းလို့ပြီးရှင်းလိုက်ပြီဘာပါလဲနော်ဒါကိုပြစားခဲ့ပြီပါဟာမြို့ピーチピーチあそうだね。ちょっと頑張る。だだ。ちょっと頑張る。やめしてくれ。本見てが20。野海が16万ばこい。ピーばろめ。おばれ、2秒でティンがဒုတိယရတာပါကိုကြီးမုံကအခုကရဂူသတင်းနဲ့ဆောရတာပါအမသင်းသတင်းနဲ့ဆောရတာပါကိုကြီးအမပြောပြပါအုံးနဲ့မုံမီနယ်က20ရခိုင်မီနယ်က16မှတ်ပါဓမ္မဆိုရင်မုံမီနယ်ဂိမ်းပါပြီအဲ့ဒီကွာလေးကပေါ့။တခါမုန်းဒီတော့ကျူလိုက်ပါ။ဟေးဟေးဟေးလို့ဆန်းလို့ဟုတ်ကဲ့ပါကိုကြီး။ကြည့်ရမယ်
ရင်းသွားပါပြီ ရင်းချိန်ပါမယ်你看你对吗我扣一大米吧扣对那梦比那个不咋的妈的吧你别死呀妈的咋的妈的吧要那边，那边，右边来，右边来。原来我表舅耶！明天上银路吧。不要扣了，怎么样？他妈丢了，他妈直接进去。俺们队伍的，他妈，俺他妈进了，对。你看，他妈，你也不输了，我也输了。啊，兄弟也不会吧？我应该兄弟也不会吧？啊，不过来了，不过来了。那要得热锅吧，各位，天气冬天来偏凉了，得不会吧？我那个不就来不热了？我那个讲讲嘛，各位。我那边站桩，兄弟那个站桩吧。好吧，那个位，那他不拉得过吧？哎，站桩，我表你来讲了吗？格拉水里没当下舞，他们打跑步来了，笑我，见他笑我笑我，眼里边这种笑我。我都买吧，贵，看看几多吧。我买都买，要看看几多吧。我要看三百吧。没有好意，收卡了，我明天连麦吧，好来吧，来播吧。都听到你了，哎呀！哇，是啦。我就说了你嘛，我估计阿伯。来拍吧。啊。来你。我看不来看到的。那户儿，你我哪么子说啊？我哪么子？好吧，那个位，你先来摆吧，你先来摆吧，你先来买。你给，下来我。俺给你的，不要了呀。啊。你又没了。
ဟေ့ဟောပါလည်းမသိကြီးတဲ့ဟောတော့ဘူးကြီးနောက်နေနေဆိုနေရှိနေတော့ဘောကိုပတ်စားလို့အခွင့်အရေးဥပန်းဟုတ်ကဲ့ပါကွေကျေးဇူးပါရှေ့ရရှေ့ရဟေးကြည့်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 ကျဆောင်လိုက်ဟဲ့သူပါပြောတာမျိုးတော်တော်လည်းမဖတ်တော့ကျန်ကြောင်းခုလည်းညံ့လာတယ်မိုက်လေတိုင်းကျန်ကြောင်း fighting ကျေးဇူးပါကွေပြောပြလိုက်ပါမယ်ကျန်ကြောင်းငါနမလီဒီရက်စားလို့ကိုပြောနားလေဟုတ်လားတော့နားလေတဲ့အာဝင်းပါမွန်ပြည်နယ်ခုနှစ်မှတ်ရခိုင်က၃မှတ်ပါခင်ဗျာပထမဘောကတော့ဟိုကလက်တွေကတော့ချက်ပါတယ်ဒီတုံးကတော့မကြောက်အကြောက်စီကြတော့တော့ဟမ်စီအတေကံဟိုလေဟိုတော့တော့အပေါ်နဲ့ကံကိုရှိပြန်တီးတီးမြင်နေတော့မျက်နှာတီးမကဖုံးတီးနေရစီရောဟုတ်ပါတခိုင်6မှတ်မူပြီးနေ6မှတ်ပါကြောစင်ဦးတဲ့ကိုပြောဖိုက်တာကြီးမင်းမရှိတော့ဘာလို့လိုက်ရလဲကိုပြောဖိုက်တာကြီးအမေးလိုက်ခောက်တယ်သမိုင်းတင်းကြောင်အဲ့လိုကတ်တဲ့လိုလောက်တာပြားတယ် bro ဘောနေစင်ကန်ချန်ပီယံဖြစ်ပါစေဟုတ်ကဲ့ကိုကြီးကျေးဇူးတင်ပါတယ်အေးအဆင်ကြောင်ဟမ်မသိဘူးကဲ့ဘောကွာကွာအေးလိုက်ချာတော့ကျန်ကြောင်းအဲ့လိုမျိုးကြလိုက်ချာတော့သူနဲ့လိုက်ထက်တာတော့မကြောက်နဲ့ဘယ်လိုလဲမသိဘူးရခိုင်ချောင်းမတ်မွန်ပြည်နယ်စက်တမှတ်ပါတန်လည်းမထွက်တော့ဘူးဘာကွာတိုင်းနဲ့ချိုးရဲမကန်နဲ့ကျန်ကြောင်းဒီလိုကန်သာလူကန်လေဒဲမကန်ရခိုင်ခုနမတ်မွန်ပြည်နယ်စက်တမှတ်ပါနောက်ဆုံးဟေးတော့ရជីသွားလာတာငါဘာဖြစ်တာလဲတဲ့နဝပြင်းတာလို့လာတယ်အတော့ဝေးစားွားတာသူကအယူမင်းမှာပြချက်ဖတ်ကြည့်တာအယူဒီဆော့ခလုံးပြအယူမင်းမှာပြောကြည့်ကြည့်လားဟောဟဲ့ဟုတ်တယ်ယူရီဟုတ်တယ်အဲ့တော့ပြင်းတာလို့လာတယ်ခိုက်တော့ထိုးနေအဲ့ဘက်ကနေရှင်ဟောရကျတော့အေးဟုတ်ပါနေတော့တော့မင်းတော့ရှင်းနေကန့်ဟေးပေါ့လိုက်ရပါညက်သူမင်္ဂလာပါ
ဒီလိုဟန်ဆန်ရမှာပေါ့ကျော်လေလိုက်လိုက်တွေ့လိုက်တွေ့เออဟုတ်ပြီအမကရခိုင်ကရှစ်မှတ်မွန်ကြီးနယ်ကဆက်လိမ့်မှာပါကိုေနောက်ကနောက်ကူကလန်းတဲ့ပါဘူးဘူးပြောကတ်ကြီးစာပေးကိုအပြင်ပဲထိုးဟဲ့အောက်ခိုင်ဦးရှင်မဆနာမောမင်္ဂလာပါကိုကြီးဟောဝေးလေရှင်မဆန်ငါမပါရခိုင်ကရှင်မမွန်ပြည်နယ်ကဆန်ငါမပါအဲတကယ်ဟောရဲဆောင်တယ်ဟောမအောင်နောက်ဆုံးဟေးဟေးရှင်တော်ကြည့်အောင်လေကျန်ချောင်းချင်းတလုံးတည်းကမူသွားပါလားခင်ဗျာမင်းချင်းလုံးကြည့်အောင်လေလေအမှုနဲ့နောက်ဆုံးထိုးထရပေးရမှာโอเคกูပြောပြမမယ်ဟောပြီဟောပြီအဆုံနောက်ဆုံးစားအေးအဲ့ရွာရင်နောက်ဆုံးဟာလာတက်ဆင်းလေးလုပ်လေးတာရခိုင်ကကိုမတ်မွန်ပြည်နယ်က16မှတ်ပါဟောတွေရောက်ယူတာနေလားဟောလာရောက်နေပါလေထိုးတာစားတယ်ကျန်တော့ထိုးကြထိုးတာဝင်ရပြီနေရာဒီစိတ်ချထိုးအေးဟောပြီဆွဲတော့ဆွဲတော့အေးကြားရကြားရသေဝီယူတိုင်းကြားရတနာလို့ကိုမပေးလိုက်တာအမပေးလိုက်တာကပလူဆရာကြီးလှုပ်ချင်တယ်အာကြီးအာကြီးအဲမဆက်ဟုတ်ပါဘူးကပလူဆရာကြီးလှုပ်ချင်တာမဟုတ်ပါဘူးဒီလိုပါပဲရှိရောနေတာကိုစမကြီးအေးဟုတ်ဘူးရောတယ်ထင်လို့လဲကျွန်တော်အတံမထွက်တော့လို့ကြီးတာဝမ်ဝမ်ကမ်လူးရောတည်းဒီသားရေအေးပေါ်ရဟောနေနောက်ဆုံးနောက်ဆုံးကအေးဟိုဒီရောကမ်လူးကနေဒီနားတည်းကဝမ်တွေပေါ့အမသာချင်းချင်းရယ်လीသာပုတ်လို့ရတယ်ဟိုရအောင်တော့အဲ့တော့ပုတ်တော့ရဟုတ်တယ်ဟုတ်တယ်ဟိုကနှစ်ယောက်နှစ်ယောက်အတင်းရဂူပလာပါတရားထားတလုံးရဂူပါဆက်ပါမဟုတ်ပါဘူးပြောပါပြောတယ်ဟိုင်းလွှဲနေတယ်ဆက်ပါမပြောင်းနဲ့လက်လွတ်လွတ်ပါအဲ့လိုပြောင်းမလိုက်ရကြည့်ရလို့ပြောတယ်ဒီပြောလိုက်တယ်မှာစေးတန်းတွေထွက်လာမယ်တော့ကြည့်ကျွန်တော်ပြကြည့်ပါဟုတ်လားဟုတ်ကဲ့ကိုကြီးသေးကြအော်နေတယ်အတန်လည်းမထွက်တော့ဘူးကိုကြီးအော်တော့အော်နေတာပဲဟဲ့ဗာဒီပြုတ်ကိုပြန်ကြရင်ပြန်ကြည့်ရမလားမာလို့မာလို့ကြောင်ဆွဲနေတာဟာမကောင်းလို့လည်းမရိုင်းလားတိကျကန်ကျွန်တော်ဘယ်လိုအော်ပြရမလဲကိုစော်တန်နဲ့အော်ပြရမလားမပါပါဘူးကိုကိုစီဟာကအသက်ကျော်သွားပါပြီကောက်ကိုယ်မဆူတိသီလီရတော့မပါပါဘူးဗျာအမေဆူရပြီကံလူဘယ်ခုံးမန်းအေးဟုတ်ပြီရပြီရပြီကြည့်ရဝေးရေကိုကြော်လေမိုးငယ်မိုးငယ်တိတော့မျိုးငယ်အေးမျိုးငယ်တိတော့အာဟောဝေးပါကိုကြီးဝေး easy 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 ကိုအဲ့ဒီတက်တွေလိုချင်တာလားဇာပြားနဲ့လောက်ကူပါကိုရေပြန်လာမဇာပြားနဲ့ကူပေးမယ်ပေါ်ရည်ကွာလိုက်တော့ဟဲ့လေးရောဟဲ့လေးကူမရခိုင်ဆက်လေးမတ်မုံမီနဲ့စက်ကုမတ်ပါခင်ဗျာ
အော်ဗီလာပြီအခုပဲအော်ဗီလာနဲ့ဗီဒီကန်လေးအော်လို့လည်းရတာကင်မရာလည်းမကောက်ပါစေစီးရုံကဲရခိုင်စက်လီမတ်မိုးမီတဲ့စက်ကူမတ်ပါအခုဆိုရင်မိုးမီတဲ့20ပါတောင်းတော့ဝါလာကိုသမားရေးနိုင်ငံရေးလေးပါလာပြီနော်အဲ့ဒါတွေမပြောရဘူးကြားတယ်ဒီလိုပဲကောင်းလဲပြောတာဟုတ်ပါတယ်ဟုတ်ပါတယ်မိမရှိတဲ့ကောင်းတွေကစားတာညက်တယ်ကဲကိုကြီးပြီးဆုံးသွားပါပြီခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်